ကျွန်တော်ပြောမနေဘူးသိရလားအစင်ပြေအောင်နေနော်ဆိုတဲ့စကားလေးတစ်ခွန်းနဲ့ခြံထားခံခဲ့ရတာလေပြန်တွေးကြည့်ရင်ချစ်ခဲ့ကြတယ်ဆိုတဲ့နှစ်တွေကအလကားလို့ပါပဲတစ်နှစ်တည်းလည်းမဟုတ်ဘူးလေနှစ်နှစ်သုံးနှစ်ပဲလည်းမဟုတ်ခဲ့ဘူးပြန်ရည်တွက်ကြည့်မယ်ဆိုရင်2014ကနေရည်တွက်ကြည့်ပေါ့ဒီနေ့ဒီချိန်ထိခမားစိတ်နဲ့အသက်ရှင်ခဲ့တဲ့ကျွန်တော်ကခမားမပါပဲဘယ်လိုများအဆင်ပြေအောင်နေတတ်မှာလဲနည်းနည်းလေးတော့ထည့်တွေးပြီးခဲ့တဲ့နဲ့ဒါမှမဟုတ်လှည့်ကြည့်ပေးခဲ့တဲ့နဲ့ကျွန်တော်ပြောမနေဘူးသိရလားနှစ်လမက်ခဲ့တဲ့အိမ်မက်တွေဖြည့်ဆည်းခံလိုက်ရတဲ့အခါငါအတွက်ဆိုပြီးဘာကြံခဲ့အောင်မလဲဆိုပြီးခမားချန်ခဲ့တဲ့နှစ်တွေမှာလိုက်ရှာနေခဲ့တာခမားအနားမှာတော့ငါဘယ်လိုများပြုံးခဲ့တာလဲဆိုပြီးအပြုံးတွေကိုပြန်ရှာနေရတာပြီးတော့လေငါဘယ်လိုများရှိခဲ့ပါလဲဆိုပြီးမပြုံးတတ်တော့တဲ့ကိုမှန်ရှိမှပြန်ကြည့်နေရတာတကယ်တမ်းကျတော့အဆင်မပြေလာဘူးဘယ်နေရာမှာမဆိုမင်းနဲ့ငါဆိုပြီးပဲမျောလင့်ချက်တွေထားခဲ့တာလေဖနက်တင်ရလို့ပါပဲတပတ်တဲ့ခရီးစဖို့တကယ်တမ်းကျတော့ခက်တယ်ကျွန်တော်ပြောမနေဘူးသိလားသူနဲ့အဆင်ပြေလားဆိုပြီးလာမေးတဲ့မေးခွန်းတွေကိုဖြေဖို့ခက်နေတော့မှာပဲသူရောနေကောင်းလားဆိုတဲ့မေးခွန်းတွေကိုမဆိုင်တော့ဘူးဆိုပြီးညင်းဖို့ခက်နေတော့မယ်ပြီးတော့လေတနေ့နေ့ကြာရင်ပြန်အဆင်ပြေမှာဆိုပြီးယုံကြည်နေတဲ့စိတ်တွေကိုပြန်မလာတော့ဘူးဆိုပြီးဖြေရှင်းဖို့ခက်နေတော့မှာပဲကျွန်တော်ရဲ့တက်တန်းသုံးပုံတစ်ပုံကိုခမားနဲ့ကုံဆုံးခဲ့တာလေနေရတကာမှာမင်းရဲ့ပုံရိပ်တွေကြီးပဲပြီးတော့မင်းရဲ့အမှတ်တရတွေကြီးပါပဲမိကျင်ပါပြီဆိုပြီးအရက်တွေတောက်ခါမှပူလွန်ရတဲ့ညတွေမှာအစင်တွေပြေမနေဘူးဘလက်လေးထည့်ခံထားရတဲ့ဖုန်းနံပါတ်တစ်ခုနဲ့ခဏဆက်နေရတာမပြောဘူးသိရလားခမားမရှိတဲ့နေ့ရက်တွေမှာကျွန်တော်မပြောဘူးဘလောက်ပဲပြောအောင်နေခမားမရှိတဲ့အနာဂတ်တွေမှာကျွန်တော်ပြောမနေဘူးအစင်ပြေအောင်နေနော်ဆိုတဲ့စကားတစ်ခွန်းရဲ့နောက်မှာမင်းရှိမှဖြစ်မှာဆိုတဲ့စကားကိုပဲအကျဉ်းချင်းရေရွတ်နေမိတဲ့ကျွန်တော်ကိုတစ်ချက်လောက်ငေးကြည့်ပါအောင်လားကျေးဇူးပြုပြီးတော့ဒီထက်ပိုပြီးချစ်ပေးမယ်လေဒီထက်ပိုပြီးနားလည်နိုင်ဖို့ကြိုးစားမယ်ကျွန်တော်လက်သင့်မခံနိုင်တဲ့အရာတွေတောင်ခမားကိုချစ်တဲ့စိတ်နဲ့ခွင့်လွှတ်ပေးမယ်အတန်မကြားချင်ပါဘူးဆိုတဲ့အခါနှုတ်ဆက်နေပြီးမလုပ်အပ်ဘူးဆိုတဲ့အခါကြောင်ကပ်နေပေးမယ်တခုပဲကျွန်တော်ကိုမချစ်တော့ဘူးဆိုတဲ့စကားကိုပြန်ရုပ်သိမ်းပေးပါအစင်ပြေအောင်နေဆိုပြီးခြံထားရတဲ့အဖြစ်တွေကိုမခြံထားခဲ့ပါဘူးဆိုပြီးပြန်လိန်ညာပေးပါကျွန်တော်ခမားမရှိတဲ့ရက်တွေမှာဘလို့ပဲနေပျော်မနေဘူးသိရလားကျွန်တော်ပျော်မနေပါဘူး